โอเคအားလုံးမင်္ဂလာပါကျွန်တော်ကတော့ The Expert မြန်မာ2016 winner ကျွန်တော်ဆရာပါခင်ဗျာโอเคအမှုပညာလှူရှာမှုတွေပထမဆုံးပေါ့အားလုံးလည်းသိတဲ့အတိုင်းပါပဲကျွန်တော်ခွေအတွက်ပေါ့နော်အရန်ကိုကြိုးစားနေပါတယ်ဒီခွေအတွက်ကိုကျွန်တော်အရန်အားဆိုင်နေပါပေါ့နော်ပြီးတော့ဒီကြားထဲမှာအဲပြောမယ်ပွဲလေးတွေဆိုဖြစ်တဲ့ဟိုပွဲတွေကတော့အများကြီးတော့လက်မခံဘူးဘာလို့လဲဆိုတော့ကိုမအားတာလည်းပါတယ်ပြီးတော့ကိုလုံနေတဲ့ခွေကိုလည်းအရန်အာယုံဆိုင်နေရဆိုတဲ့အခါကျတော့တိတ်ပြီးတော့မှပွဲတွေတိတ်မဆိုးဖြစ်ဘူးပြီးတော့ကြော်ညာလေးတွေလည်းကြော်ရိုက်ဖြစ်တယ်ပေါ့လားကြော်ညာလေးရှိတယ်ပရိသတ်တွေလက်ထဲလည်းမကြခင်ရောက်လာတော့ပါမနစ်ကပါတော့ဒီလိုအချိန်ဒီ judge audition ဟာဒီချိန်ဆိုကျွန်တော်အရင်ကြောက်နေတုံနေလက်ဖျားလေးအေးစက်နေမနစ်က presenter ကိုစော်တဲ့ဟို host ကလည်းပြောတာဟာညီလေးလက်တွေအေးစက်နေတာပဲကြောက်နေရလားဆိုမဲ့တစ်ချက်ကပါလေချစ်တော်သားမီဘာမှမဆိုင်ဘူးတကူလုံးအေးစက်နေတာဆိုတော့မှချစ်တော်သားမီပေါ့နော်အဲသူကအားပေးပါတယ်အဲစင်ပေါ်ရောက်သွားတဲ့ခါကျတော့ဘယ်လိုဖြစ်သွားလဲသူဟာသူပဲသိလားတကယ်ဘယ်လိုပြောမလဲကိုကစင်ပေါ်ရောက်သွားပြီဆိုရင်အားသွားရအမြောက်တကိုင်းလို့ပဲလှုပ်ရှားလို့လားလုံသွားတယ်မမီတော်များအပေါက်ခွဲတာဟာအမင်းမသိဘူးအချာရှိသူအသေးလာတယ်ဒီချစ်စေငမ်းချိန်နိုင်ဘူးအဲကျွန်တော်စင်ပေါ်ရောက်လာပထမတစ်ကြောင်းလောက်ညင်တယ်သုံးကြောင်းမြောက်လည်းရတော့မရတော့ညင်တော့တာခုံပေါက်ပြီးတော့ချင်းဆိုတော့ခုခုကလည်းအဲ့လိုလုပ်ခဲ့မှလည်းမသိဘူးပြန်ကြည့်တော့ကိုယ့်ကိုအော်ရှက်တော့ရှက်ပါတယ်ပင်လေကိုမောက်ခသုံးပြမယ်ညင်မနေခဲ့ဘူးပြောချင်တာပါလဲဆိုတော့စင်ပေါ်ရောက်ရင် relax ဖြစ်ဖို့ပေါ့နော်အဲကျွန်တော်အတွေ့အကြုံပေါ့နော်စင်အောက်မှနေကျွန်တော်ကြောက်တယ်စင်ပေါ်ရောက်တယ်မကြောက်တော့ဆိုပြီးတော့ရင်လည်းအေးဆေးပဲအဲတခုတည်းတော့ရှိရပါတော့တော်စိတ်ကိုအရင် pressure မထားဖို့ဟုတ်ကဲ့ပြန်ခဲ့တော့ငါတောက်လျှောက်ပေါ့နော်အခက်ခဲဆုံးအဆင့်ရဲ့လူမျိုးတော့မရှိပါတော့အကုန်လုံးကတော့ခက်ခဲဒါပေမဲ့မမရရခက်ခဲခက်ခဲဆိုရင်တော့ကျွန်တော်ပြောမယ်ဆိုရင် movie theme song ဖြစ်လိမ့်မယ်ကျွန်တော်ဟောပါပေါ့နော်အဲတော်တော်ခက်ခဲပေါ့နော်ကျွန်တော်ပြန်ခဲ့တောက်လျှောက်မှာဘာလို့လဲဆိုတော့ကျွန်တော်စုနေကြမဟုတ်တဲ့ music trend မျိုးကျွန်တော်ဆိုရတယ်ကျွန်တော်စုနေကြမဟုတ်တဲ့ပုံစံမျိုးပေါ့နော်အဲ R&B sense လေးအရန်များတဲ့တခြင်းမျိုးဖြစ်သွားတယ်ပြီးတော့မိန်ကလေးတခြင်းကိုကျွန်တော်ကပြန်ဆိုရဆိုတော့အရန်ခက်ခဲပါတယ်ဘာကျွန်တော်တခြင်းစားတာတော့မမရဲကြောက်ခဲ့တဲ့အပတ်ပါတော်ဘဝတွေကဘာချအဝေးပါစေရှင်ကွင်းတွေမှာရှင်သန်နေအောင်မေတို့တင်းရင်သာလုံးနဲ့ခန္ဓာကိုယ်ဖြစ်တည်တည်ရွေးလေလုံးသာတဲ့မှမေစီစဉ်နေမေအကျဉ်းနာမေတစင်လေစန္ဒာရီကိုစီထိတ်သိမ့်လုံးနေရင်မောင်ရွေးစွာအိမ်မဆုံးများဖန်စီငယ်ပြန်ပွဲပေါ့နော်ဒီပြန်ပွဲစကလေးနဲ့ကိုလုံးကအတွေ့အကြုံတွေပဲအတွေ့အကြုံအတွေ့အကြုံဆိုအများကြီးပါပဲကျွန်တော်ဒီရန်ကုန်ကိုရောက်ဖွယ်ဆိုတော့လည်းဒီ expeller ပြိုင်မှာပေါ့နော်အဲအတွေ့အကြုံတွေကတော့အများကြီးပဲပြီးတော့အခုဆိုရင်ကျွန်တော်မပြိုင်ခင်တဲ့ဒီပြိုင်ပြီးရဲ့အချိန်ပေါ့နော်ကျွန်တော်ဒီ winner ရဲ့ဖြစ်သွားတဲ့အချိန်မှာတော့ပြောင်းလဲမှုတော့အများကြီးရှိတယ်ဒါတွေကအတွေ့အကြုံတွေပဲပေါ့နော်အတွေ့အကြုံကြောင့်ဒီစင်ပေါ်မှာကျွန်တော်ကောင်းကောင်းဖြောဖြေးရဲတယ်ကျွန်တော် performer တယောက်အနေနဲ့တကယ်ဘယ်လိုပြောမလဲအဆူတော်တယောက်အနေနဲ့ကျွန်တော်ရဲဝင်းကျော်ပြနေတယ်ပြီးတော့ကျွန်တော်ကင်မရာတွေအရင်ကအရင်ကြောက်တယ်နောက်ပိုင်းကင်မရာတွေမကြောက်တော့ဘူးအညောပြီးတော့ဆရာတွေရဲ့တင်ပြမှုတွေလည်းအရင်ကောင်းတဲ့အတွက်ပြောမလဲကျွန်တော်အများကြီးပေါ့နော်ပြောင်းလဲခဲ့တာဒီအတွေ့အကြုံတွေကြောင့်ပဲအသက်မေကရပြီမတရားဆိုလို့ရှင်တော့မမရရကျွန်တော်ရည်ရဲကုန်ချတာပေါ့နော်ဒါတော့တကယ်အမတရားပါပဲကျွန်တော်ဒါတန်လျင်ပါအဲကြကြဆောက်အဲအဲ့ချိန်မှာကျွန်တော်ဟိုကုစီရနေပြီးတော့မှပါသွားပြီလို့ပြောတဲ့ချိန်ကျွန်တော်အရန်ဝမ်းတာရရှိတဲ့ရေကန်နဲ့ကျွန်တော်ကျွန်းထိုးကြီးချခဲ့တော့အဲ့တော့ဒီရေအိလွမ်းနေတဲ့အချက်ကလေးတွေကိုပြင်နိုင်မှုအတွက်နောက်ဆက်သွားပါတော့ဒီလိုက်ဆိုတော့ဆိုလေဒီကူ expert ကိုကြည့်နေ
ပြိသက်တွေပေါ့နော်ပြီးခဲ့တဲ့စီစဉ်ကကြီးခဲ့တဲ့ပြိသက်တွေရောပြီးတော့ဒီစီစဉ်2မှာစာကြီးတဲ့ပြိသက်တွေရောအားလုံးပဲဒီ program လေးကိုကြိုက်ကြမှာပါဘာလို့လဲဆိုတော့တကယ်မျိုးဆက်သစ်တွေကိုအကောင်းဆုံးထုတ်ပေးနေတဲ့ program တစ်ခုလည်းဖြစ်တယ်ပြီးတော့ဒီမှာရှိတဲ့ဘယ်လိုပြောမလဲစီမင်းလေး rules လေး form လေးတွေအရင်မိုက်တယ်နိုင်ငံခြားနေပြီးတော့မှတိုက်ရိုက် license လည်းယူပြီးလုပ်ထားဆိုတော့စိတ်ဝင်စားဖို့လည်းအရင်ကောင်းပါပါဆိုကဲဆက်ပြီးအပြေးကြပါဦး The lonely man we was long ago ya long time ngan yan de chin nyan pyan twei